ရှိသောအချိန်လေးဖြစ်ပါစေပရိသတ်ကြီးဒီနေ့မှဆိုရင်စာရေးသူတက္ကသိုလ်ဝင်းကျွယ်ရေးသားထားတဲ့လေလွင့်သွေးတဆက်ဆိုတဲ့တိုင်းဝတ္ထုစာအုပ်ထက်ကမှစက်သိန်းပိုင်းလေးကိုနားဆင်ရမှာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအခုလိုစိတ်ဝင်စားဖွယ်ရာတိုင်းဝတ္ထုဇလံအကြောင်းအရာတွေကိုသိရှိစေဖို့အတွက်လည်းကျမတို့ရဲ့ channel ကို subscribe လေးလုပ်ထားပြီးရောနော်ပြီးရင်တော့ဗိနအခမ်းအနားလေးကိုလည်းနှိပ်ပြီးခဲ့ပါအောင်ရှင်တိန်ငတ်မြူစားကရကိုဝင်ရောက်သွားပြီးမကြမီမှာပဲတစ်တော်တန်းဘက်မှာမင်းစည်းသမားတယောက်ထွက်ပေါ်လာတယ်။အဲ့ဒီသူကတော့ချင်းတိခိုင်းကြီးရဲ့သွေးသစ်ထင်းဆွမ်းပင်ဖြစ်တယ်။ထင်းဆွမ်းအားဆိုရင်တိန့်ငဲ့ရဲ့လှုပ်ရှားမှုမှန်သမျှကိုနောက်ရောက်ခံလိုက်စုံစမ်းနေခြင်းလေးဖြစ်တယ်။တိန့်ငဲ့မြင်ကွင်းမှာပျောက်ကွယ်သွားတဲ့အခါမှာတော့ထင်းဆွမ်းရဲ့မျက်လုံးတွေအေးဆက်ဆက်ဖြစ်လာတယ်။မျက်နှာတစ်ခုလုံးလည်းကြောက်မက်ဖွယ်ကောင်းအောင်တင်းမာလာတယ်။သူဟာဆိုရင်အန်ကျိတ်ပြီးငါထင်သားပဲဒီခွေးကောင်ငါတို့ခိုင်းနေရောက်လာတာအကြံစီတစ်ခုခုရှိရမယ်လို့မယိုးသားဘူးလို့လက်ဆက်တတော့သူ့လူကိုယ့်ဘက်သားလုံနေတာကိုတွေးကြသေးတာပေါ့မင်းရဲ့လှုပ်ဝက်ချက်အလုံးငါအမြင့်ကနေဖောက်ထုတ်ပြမယ်တိတ်ငက်ရေအဲ့ဒီလိုကြုံသွားပြီးမြို့စားခရာအတွင်ကိုမဖြစ်ဖြစ်တဲ့အနေနဲ့ဝင်ရောက်ဖို့အတွက်ဆုံးဖြတ်ချက်ချလိုက်တယ်။သို့မှသာတိတ်ငက်နဲ့မြို့စားခရာရဲ့ပတ်သက်မှုကိုတိတိကျကျသိရပြီမြင်ထင်းစွမ်းသဘောကျစွာပြုံးပြီးတိန်ငဲ့ရမင်းအနောက်မှာငါဆိုတဲ့အသေးမင်းထက်ကြမကွာရှိနေပြီမင်းတတိတာထားနေပြီတော့အားရပါရရေရွတ်လိုက်ပြီးမင်းကိုခြုံထူထက်တဲ့တစ်ပင်တွေနောက်ကွယ်သို့မောင်းနှင်သွားတယ်။သူဟာဆိုရင်သူ့ရဲ့မင်းကိုအသေးချဟွက်ထားလိုက်တယ်။အဲဒီနောက်မှာတော့ကိုဖော့ပညာအသုံးပြုပြီးမြူစားကီယာကိုပြေးလွှားထွက်ခွာသွားလေတော့တယ်။အဝေးအစားလေတိုးတန်ထွက်ပေါ်လာတယ်။လူရဲတစ်ခုဟာဆိုရင်လင်းမြန်တဲ့အရှိန်အဟုန်နဲ့မြူစားကီယာချံအတွင်ကိုကျူးကျော်ဝင်ရောက်လာတယ်။အဲဒီလူရဲ့ကိုဖော့ပညာကအစစ်မြန်မာလွန်လာကြောင်းအဆောင့်တိုင်းသမားတွေတတိမပြူမိခဲ့ကြဘူး။အဲဒီလူရဲ့ကတော့ထင်းဆွမ်းပင်ဖြစ်တယ်။လမ်းတစ်လျှောက်မှာလေအဆောင့်တိုင်းသမားတွေတွေ့ရတယ်။ကိုဖော့ပညာကိုအတောင်းပြူပြီးကြော်လွားဖြတ်တန်းလာရအတွင်ပိုင်းကိုဖြတ်ကျော်ရောက်ရှိလာခဲ့တယ်။ကီယာအနည်းကိုရောက်မှာတော့အဆောင်ချက်တွေကလမ်းကိုပိတ်ပြီးရက်နေတာကိုတွေ့လိုက်ရတယ်။သူတို့ကိုကြောက်ဖြတ်ဖို့တော့မလွယ်ကူလာဘူး။ဒါကြောင့်ပရိရဲ့တောင်းမှဖြစ်တော်မှန်ထင်းစွမ်းတုံးတက်လိုက်မိတယ်။သူဟာဆိုရင်ဂဲလုံးအချို့ကိုကောက်ယူပြီးပြစ်ပေါက်လိုက်တယ်။ဂဲလုံးကတစ်ရွက်တွေကိုရုတ်တရက်ထိုးပေါက်ပြီးအတန်တတန်ပေါ်ထွက်လာတယ်။အဆောင်တွေကလည်းစက်ခနဲဖြစ်သွားတယ်။ဘာတန်လဲနားထောင်စမ်း။ခေါင်းဆောင်ဖြစ်သူကပြောလိုက်တယ်ဒုတိယပေါက်လိုက်တဲ့ဂဲလုံးကပိုထိရောက်တယ်။ပိုပြီးတော့အတန်မြည်သွားတယ်။အတန်ပလန်တွေကတစ်ချိန်မကနှစ်ချိန်နှစ်ချိန်မကသုံးချိန်ဖြစ်လာတဲ့အခါမှာတော့အာလုံးထပြေးသွားကြတယ်။အချိန်ကလည်းညမိုးချုပ်စပြုပြီးအဆောင်တွေကျဲပါသွားတယ်။ထင်းစွမ်းကလည်းအခွင့်အရေးကိုလက်လွတ်မခံဘူး။ချက်ချင်းပင်လှုပ်ရှားလိုက်တယ်။ထင်းစွမ်းတတိုင်းတွေကိုကြော်တယ်။တစ်ပင်တွေပေါ်မှာကူးလူးသွားတယ်။သွားရိုးသွားစင်မဟုတ်တဲ့ဂီဟာအနောက်ဖက်မှာလှည့်၍လာတော်လန်လေးဖြစ်တယ်။ဒါကြောင့်အဆောင်ငယ်တစ်ခုအနီးကိုရောက်ရှိလာတယ်။ကိုဖော့ပညာကိုအတုံးပြုပြီးသူ့ရဲ့ခြေစုံကအမိုးပေါ်ကိုပေါ်ပါစွာကြားရောက်သွားတယ်။ခေါင်းမိုးပေါ်မှာထင်းစွမ်းတယောက်အသာအရာလှုပ်ရှားနေတယ်။ထင်းစွမ်းအခက်ခဲအမျိုးမျိုးကိုကြော်ဖြတ်လာပြီးတဲ့နောက်မှာတော့တိတ်ငက်တို့ရှိရာအဆောင်ဦးခေါင်းမိုးပေါ်ကိုရောက်ရှိလာခဲ့တယ်။အဲ့ဒီအဆောင်ခေါင်းမိုးပေါ်မှာရှိတဲ့လေဝင်ပေါက်ပုံဆောင်တွေအောက်မှာထင်းစွမ်းဝင်သွားလိုက်တယ်။သူ့ရဲ့ဆန္ဒပြေဝသွားတယ်လို့ဆိုရမယ်။အောက်မှာဆိုရင်မြူစားနဲ့တိုင်ငတ်တို့အရေးကြီးတဲ့စကားတွေပြောဆိုနေကြတယ်။သူတို့ဟာဆိုရင်လှုပ်ဝက်စကားတွေပြောကြနေကြခြင်းလေးဖြစ်တယ်။သူတို့ရဲ့စကားတွေကိုနားထောင်ရင်ထင်းစွမ်းမျက်လုံးပြူးသွားရတယ်။အကြောင်းကတော့သူတို့ဟာဆိုရင်ချင်းတေခိုင်းကိုမြည်တို့မြည်ပေါ်ဖြိုခွဲတိုက်ခိုက်မိကိုတိုင်ပင်နေကြခြင်းဖြစ်တယ်။ထင်းစွမ်းဒေါသလည်းထွက်စိုးထိမ်မှုလည်းဖြစ်ပေါ်တယ်။သူအနေနဲ့အခုတည်င်းကိုတည်ဆောင်သွားနိုင်မှသာချင်းသိကိုင်းတက်တာပြီမြည်။ထင်းစွမ်းအားဆိုရင်လူချင်းတဲ့တည်င်းကိုရရှိသွားပြီဖြစ်လို့ချိန်နဲ့သွားတယ်။သူဟာချက်ချင်းပင်နောက်ကျောင်းပြန်လဲခဲ့လေတော့တယ်။ထင်းစွမ်းကလည်းလာလန်းအတိုင်းနောက်ကျောင်းပြန်လှည့်လာခဲ့တယ်။အပြန်လဲမှာခက်ခဲလာသည်တော့မဟုတ်ဘူး။ထင်းစွမ်းလေအဆောင်တွေကိုရှောင်းကွင်းကကြော်ဖြတ်လာနိုင်ခဲ့တယ်။အလာတုံးကအဆောင်တွေရဲ့အခြေအနေကိုမှတ်သားလေ့လာထားပြီးအခုလဲအပြန်လန်းကအသာစီမဲ့နေခြင်းဖြစ်တယ်။ထင်းစွမ်းအားဆိုရင်မြင်းဝတ်ထားရကိုပြေးသွားလိုက်တယ်။ထားခဲ့တဲ့မြင်းအားဆိုရင်အခြေအနေမပြတ်ရှိနေတယ်။
ထင်းစွမ်းမြင်းမော့ကိုလွှားကနဲ့ခေါင်းထက်လိုက်တယ်။သူဟာဆိုရင်တိုင်းငတ်ကိုအလိုမပေးနိုင်တော့ဘူး။တိုင်းငတ်ဟာဆိုရင်မြူစားကီယာအရှိတ်လမ်းမှာထွက်ခွာသွားပြီဆိုတာကိုသိနေပေတယ်။ထင်းစွမ်းမြင်းမော့ကိုရောက်တာနဲ့တဟုံတို့ပြေးထွက်သွားလိမ့်တော့တယ်။မြင်းခွာတန်တတန်ဟာဆိုရင်ထင်းစွမ်းရဲ့မြင်းခွာတန်နဲ့ရောဆက်၍နေလိမ့်တယ်။တိုင်ငတ်ကလည်းမြင်းခွာတန်တတန်ကိုကြားလိုက်ရတယ်။ဒီလိုအချိန်ကြားရတဲ့မြင်းခွာတန်ဟာဆိုရင်တာမန်မြင်းခွာတန်မဖြစ်နိုင်ဘူး။ထူးခြားမှုရှိရမယ်။ဒီလူဟာဆိုရင်ဘသူလဲ။ဘာကြောင့်သူ့ရဲ့နောက်ကိုထက်ချက်မကွာလိုက်လာရတာလဲ။တိုင်ငတ်ရဲ့ဥကောင်းထဲမှာအတွေးများစွာနဲ့ရှုပ်သွားရလိတော့တယ်။သူဟာဆိုရင်ချက်ချင်းပင်မြင်းဆက်ကိုတတ်ပြီးရက်လိုက်တယ်။ရုပ်တရက်ရက်လိုက်တဲ့အတွက်အချိန်နဲ့လာတဲ့မြင်းဟာလေရက်လိုက်တယ်မြင်းဟာဆိုရင်ရှီလျားစွာတစ်ချက်ဟီးလိုက်တယ်မြင်းဟီသာဆိုရင်တိတ်ဆိတ်ငြိမ်သက်နေတဲ့စောင်းညချမ်းကိုစူညံသွားစေတယ်တိတ်ငှက်ဟာဆိုရင်မြင်းဆက်ကျူးကိုအပိုင်အနိုင်ကင်ထားစေမြင်းချီနှစ်ဖက်မြေကြီးပေါ်ကိုပြတ်ကျလာတယ်နောက်မှပြေးဝင်လာတဲ့မြင်းစီသမားနဲ့မြင်းဟာဆိုရင်တိတ်ငှက်ရှိကိုရှင်လျက်သားရောက်ရှိလာခဲ့တယ်အဲ့ဒီချိန်မှာတော့သူတို့ဟာတယောက်ကိုတယောက်ကောင်းကောင်းတွေ့မြင်လိုက်ရတော့တယ်။တိတ်ငတ်မျက်နှာပြက်သွားတယ်။နှုတ်မှလည်းထင်းစွမ်းအဲ့လိုနှုတ်မှလှုပ်ခနဲ့ထွက်သွားတော့ထင်းစွမ်းကြေလောင်စွာရီမောလိုက်တယ်။အတန်ကြာမှရီမောရမှရက်တန့်လိုက်တယ်။ဟုတ်တယ်။မင်းသိထားတဲ့ချင်းသိကိုင်းကသခင်လေးပေါ့။ဘာလဲ။တိတ်ကိုအံ့ဩသွားတာလား။မင်းကငါးနောက်ကိုတစ်ချိန်လုံးလိုက်နေတယ်ပေါ့။ဟုတ်တယ်။မင်းရဲ့အခြေအနေကိုသိရအောင်ပေါ့အခုတော့ငါထင်တာမမှားတော့ဘူးမင်းကဂျိုးကောင်းပဲဒီမှာတိတ်ငတ်မင်းကိုမင်းလဲလာပြီးမှတ်နေသလားမင်းထက်ငါဆယ်စားပို့ပြီးတော့လဲတယ်လို့မှတ်လိုက်ပါမင်းအခုမျိုးစားကြီးရမှာဘာတွေပြောခဲ့တယ်ဘလို့အစီအစဉ်တွေချခဲ့တယ်ဆိုတာငါအကုန်ကြားတယ်ငါအကုန်သိပြီးပြီအဲ့ဒီစကားတန်ကိုကြားလိုက်ရတဲ့အခါမှာတော့တိတ်ငတ်ရဲ့စိတ်ထဲမှာဒီနေရာမှာဒင်းစွမ်းကိုငါအနိုင်ရမှဖြစ်မယ်သူဟာအန္တရာယ်ကောင်ဖြစ်လာပြီသူဘာတွေးနေတာကတော့ထင်းစွမ်းမသိဘူးသူတို့နှစ်ယောက်ဟာရင်းဆိုင်ရောင်မှတပါအချာနီလန်မရှိတော့ဘူးထင်းစွမ်းကဘယ်လိုလဲတိတ်ငတ်မင်းဘာပြောချင်သေးလဲမင်းဟာငါတို့ကိုင်းရဲ့ရန်သူပဲမင်းကိုဘယ်သူလွတ်လိုက်တာလဲမင်းကိုခုံတမာရီကြိုက်ဖန်းကလွတ်လိုက်တာမဟုတ်လားအဲ့ဒီလိုမေးလိုက်တော့တိတ်ငတ်ရဲ့မျက်နှာပြက်သွားတယ်သို့တော်လည်းသူမငင်းတော့ဘူးအမှန်တိုင်းပြောလိုက်တယ်ဟုတ်တယ်ထင်းစွမ်းမင်းတို့ချင်းသေးကိုင်းတောင်းကျမ်းကျင်တိုင်းတောင်းကျမ်းနေလို့ဆရာကြိုက်ဖန်းကငါ့ကိုတာဝန်ပေးလိုက်တာပဲငါကမင်းတို့ကိုင်းကိုဖြုတ်ခွဲပြစ်မှာလက်ဆက်တက်တော့မင်းကဘရင်တပ်ဖွဲ့ရလူဖြစ်နေတာကိုကောင်းတယ်မင်းတို့ထက်မြက်တဲ့လူနဲ့တွေ့ရတာငါကုန်းယူတယ်ငါကတော်ရုံလူတွေနဲ့တွေ့ချင်တာမဟုတ်ဘူးထင်းစွမ်းအဲ့လိုစိန်ခေါ်လိုက်တော့တိတ်ငတ်လည်းစိတ်မရှိပဲဖြစ်သွားတယ်ကဲထင်းစွမ်းစကားများမနေနဲ့အချိန်မရှိဘူးကောင်းပြီလေမင်းငါအเจ้าကိုကောင်းကောင်းသိစေရမယ်အစင်းမြင့်တိုင်းသမားနှစ်ယောက်ရဲ့တိုက်ပွဲကရုတ်ချင်းစလိုက်လေတော့တယ်ထင်းစွမ်းရဲ့ခန္ဓာကိုယ်ဟာဆိုရင်မြားတစ်စင်းတပွဲဝင်ရောက်လာတယ်အနည်းကိုရောက်ရှိလာတာနဲ့ခြေပြားချင်းဒရက်ဆက်ကန်ကြောက်လာတယ်လှင်မြန်မှုအသားပေးတိုင်းကွက်ပင်ဖြစ်တယ်တိတ်ငဲကလည်းဖြက်ခနဲ့ခါကိုကောက်ပစ်လိုက်တယ်ထင်းစွမ်းရဲ့ခြေပြားဟာဆိုရင်သူ့ရဲ့မေးရိုးအနီးမှာပုတ်ကာတီကကျော်ဖြတ်သွားတယ်ထင်းစွမ်းကလည်းလက်သီးတွေနဲ့တိုက်ခိုက်လာလေတယ်တိတ်ငတ်ကလည်းနောက်ကျွန်းပြစ်ပြီးအသေးအတန်ရှောင်တိန်ပေးလိုက်တယ်။ထင်းစွမ်းရဲ့လက်သေးအဆောင်အားဆိုရင်တစ်ပင်တွေကိုထိမှန်သွားလိုက်တယ်။ကျေလောင်တဲ့အတန်နဲ့အတူတစ်ပင်မှာကျိုးကျေပြူလဲကျသွားတယ်။အတော်ပြင်းတဲ့လက်သေးပါလား။တိတ်ငတ်ကရေရွတ်လိုက်တော့ထင်းစွမ်းမဲပြောင်းပြောင်းပြီးမင်းကိုလည်းတစားစီဆွဲဆုပ်ပြစ်မယ်။အဲ့လိုကြုံသွားပြီးတစ်ဆက်ထဲမှာပဲတေပြီတော့အခုတစ်ချိန်မှဆိုရင်တိတ်ငတ်ကိုတရက်ချမ်းပင်တိုက်ခိုက်လိုက်လေတော့တယ်ထင်းစွမ်းနဲ့တိတ်ငတ်တို့နှစ်ယောက်သူတပြန်ကိုတပြန်တိုက်ခိုက်လျက်ရှိနေတော့တယ်တိုင်းကွက်20ကျော်လာတဲ့အခါမှာတော့ထင်းစွမ်းရဲ့လက်ငါးချောင်းဟာဆိုရင်တိတ်ငတ်ရဲ့ပခုံးစွန်းကိုဆွဲကုပ်မိသွားပြီတိတ်ငတ်អော်လိုက်တယ်ခြေကိုလည်းဆက်ကနေကန်ကြောက်ပြစ်လိုက်တယ်သူ့ရဲ့ခြေကန်ချက်ကထင်းစွမ်းရဲ့ပခုံးစွန်းကိုထိမှန်သွားတယ်ကျေလောင်တဲ့အတန်နဲ့အတူထင်းစွမ်းထံမှနီးညူတံထွက်ပေါ်လာတယ်။နောက်ကလည်းတရင်တရင်နဲ့ဆုပ်သွားရတယ်။နှစ်ယောက်သားဆက်လက်မတိုက်ခိုက်သေးပဲအခြေအနေကိုပြန်လဲအကဲခတ်ကြည့်နေကြတော့တယ်။ဝင်းကျင်တစ်ခုလုံးတိတ်ဆိတ်နေတယ်။နှစ်ယောက်သားမလုံမရှက်ရက်နေကြတယ်။တ
တင်းငါကတန်ရီကိုသွေးထွက်မလွန်စေဖို့အတွက်သွေးကြောကိုထိုးပေးလိုက်တယ်။ထန်းဆွမ်းကလည်းအဲ့ဒီနည်းတူပဲအစစ်လွဲနေတဲ့ပခုံးကိုပြန်လဲကုသလိုက်တယ်။အဲ့ဒီနောက်မှာတော့ကြောမသားကိုဆွဲထုတ်လိုက်တယ်။ဝင်းလက်တဲ့ဓားရောင်တွေကထွက်ပေါ်လာတယ်။တင်းငါတက်ပြင်းချလိုက်တယ်။သူ့အနေနဲ့နောက်ဆုတ်ရမရတော့ဘူး။ထန်းဆွမ်းကိုရှင်းလင်းနိုင်မှသာဖြစ်တယ်။ဒီလိုမှမဟုတ်ရင်သူစူးစမ်းသမျှတဲတဲ့ရေတော့ဖြစ်သွားရတော့မယ်။တဲငက်ကလည်းဓားကိုဖြင်းချင်းစွာဆွဲထုတ်လိုက်တယ်။တဆက်ထဲမှာပဲဓားကင်တဲ့လက်ကိုဘေးကိုဆန့်တန်းလိုက်တယ်။ထင်းဆွမ်းရဲ့မျက်လုံးတွေကလည်းစူးရှတောက်ပြောင်လာတယ်။သူတို့ဟာဆိုရင်သူ့သေးကိုယ်သေးရင်ဆောင်ရပြီတော့မည်။ဒါကြောင့်ပြင်းထန်ပြီးရက်ဆက်တဲ့ဓားခွက်ကိုအတောင်းပြုပြီးစတင်တိုက်ခိုက်လိုက်တော့တယ်။ညာတန်ဘေးတန်တစ်ချက်ထွက်ပေါ်လာတယ်။ဓားရောင်တစ်ချက်ကလည်းဝင်းလက်သွားတယ်။ထို့အတူပဲထင်းဆွမ်းကလည်းတိတ်ငက်ရှိကိုခုံလွားရောက်ရှိလာတယ်။တိတ်ငက်ကလည်းရုတ်တရက်လှုပ်ရှားလိုက်တယ်။စံတန်းထားတဲ့လက်ကချက်ချင်းရှိကိုတိုးထွက်သွားတယ်။နှစ်ယောက်သားညာတန်းကိုစီပေးပြီးထပ်မံတိုက်ခိုက်ကြတော့တယ်။ကျေလောင်တဲ့အတန်တချာထွက်ပေါ်လာတယ်။မီးပွင့်ကလေးတွေဖြာထွက်သွားတယ်။နှစ်ယောက်သားညာတန်းကိုစီပေးပြီးထပ်မံတိုက်ခိုက်လိုက်ကြတယ်။ဝင်းလက်တောက်ပတဲ့ဓားရောင်တွေကလည်းထွက်ပေါ်နေတယ်။နှစ်ယောက်စလုံးတဲကြီးမဲကြီးတိုက်ခိုက်နေကြပြီတော့တယ်သူတို့ဟာဆိုရင်တယောက်ကိုတယောက်ပြင်းထန်စွာတိုက်ခိုက်ကြရင်နောက်ထပ်တိုင်းခွက်30ကျော်လာပြန်တယ်အခြေအနေရောက်နှစ်ဖက်စလုံးလက်ရည်အနှဲငယ်ကျလာတယ်တိုက်ခိုက်မှုအချိန်ကိုတော့မလျှော့ရဲသေးဘူးအလျှော့ပေးသူဟာဆိုရင်ဥစွာဒုက္ခတွေ့သွားမှာမဟုတ်ပါလားဒါအချိန်ကဆိုရင်တိတ်ငဲ့ရဲ့မျက်နှာကိုလာဟတ်တယ်ဒါဥဟာဆိုရင်သူ့ရဲ့ရှင်ဝါကိုတဲမတ်စွာတိုးဝင်လာတယ်တဲငက်ကလည်းတဖက်ကိုဆက်ကနဲ့ရှောင်ထွက်လိုက်တယ်။ထင်းစွမ်းလည်းလွဲချော်သွားတဲ့ဓာတ်ကိုဆက်ကနဲ့ပြန်ဆွဲယူပြီးတဲငက်ကိုဓာတ်သုံးချက်တိတိခုတ်ပိုင်းလိုက်တယ်။အလွန်အပြောင်းလဲမြန်ဆန်လာတဲ့ဓာတ်ချက်ပင်တစ်ချက်ကလေးမှားတာနဲ့အသက်ပါပသွားနိုင်တယ်။အခုတစ်ချိန်တော့တဲငက်မရှောင်နိုင်တော့ဘူး။အတွင်းအားပို့ဆောင်ထားတဲ့ဓာတ်ကင်လက်ကိုဆက်ကနဲ့ဝင်ရလိုက်တယ်။ထင်းစွမ်းရဲ့ဓာတ်ချက်တွေကိုခတ်ထုတ်ပစ်လိုက်တယ်။ကျေလောင်တဲ့အတန်တွေထွက်ပေါ်လာတယ်။ထင်းစွမ်းရဲ့ဓာတ်ချက်တွေကိုတိတ်ငက်ကတိကျစွာပင်ခုခံပေးနိုင်ခဲ့တယ်။ထင်းစွမ်းရဲ့ဓာတ်ကင်လက်ပင်ထုံကျင်သွားရတယ်။ရုတ်တရက်သူ့ရဲ့မျက်လုံးထဲမှာကောက်ကျစ်ဆင်းလဲတဲ့ဟန်မူရာတွေထွက်ပေါ်လာတယ်။ထင်းစွမ်းနောက်ကိုခေါင်းဆောက်ပြီးအင်းကြီးလှမ်းဝေးလိုက်တယ်။ရုတ်တရက်ဆိုသလိုပဲလေတိုးတန်တွေပေါ်ထွက်လာတယ်။ဓာတ်ပြန်တုံးလက်ဟာဆိုရင်တိတ်ငက်ထံရုတ်ချင်းတိုးဝင်လာတယ်။တိတ်ငက်မျက်လုံးပြူသွားတယ်။ချက်ချင်းပင်စက်ကြာဓာတိုင်ခွက်ကိုအသုံးပြုပြီးခန္ဓာကိုယ်တစ်ခုလုံးကာကွယ်လိုက်တယ်။ကျေလောင်တဲ့မြင်းတန်နဲ့အတူဓာပြန်တွေဟာအဝေးကိုလွင့်ဆင်သွားလေတယ်။ထင်းစွမ်းရုတ်ချင်းပြောက်သွားတယ်။တိတ်ငက်လည်းအသာငြိမ်နေလိုက်တယ်။အာယုံကြောတွေကိုလည်းအစွမ်းကောင်ဖွင့်လိုက်တယ်။ခြေတန်တစ်ချက်ကြားလိုက်တယ်။တိတ်ငက်ကလည်းနောက်ဖက်ကိုကျွန်းပစ်ပြီးတစ်ဖက်မှာပြေးဝင်တိုက်ခိုက်လာတဲ့ဓာချက်ကိုပြန်ခုတ်ချလိုက်တယ်။အဲ့ဒီချိန်မှာပဲကျေလောင်တဲ့တန်ထွက်ပေါ်လာတယ်။ပြင်းထန်တဲ့ဓားချက်ကြောင့်ထင်းစွမ်းအနှဲငယ်ဟန်ချက်ပြတ်သွားတယ်။အဲ့ဒီအခွင့်အရေးကိုတိတ်ငက်ကမိမိရရအတောင်းပြလိုက်တယ်။ချက်ချင်းပင်မြေပေါ်ခြေဆောင်ခေါင်းထွက်ရင်ဓားဥကိုအောက်သို့ဆိုက်ချလိုက်တယ်။ဓားဥဟာဆိုရင်ထင်းစွမ်းရဲ့ရင်ကိုထိုးခွဲသွားလိုက်တော့တယ်။ထင်းစွမ်းထံမှမတဲမကွဲညင်းညူတာထွက်ပေါ်လာတယ်။တိတ်ငက်ကမြေပေါ်ပြန်ကျလာတာနဲ့ဓားကိုစန့်တန်းပြစ်လိုက်တယ်။ဓားဥချုံဟာဆိုရင်ထင်းစွမ်းရဲ့ဝမ်းပိုက်ကိုနှက်ဆိုင်စွာနှိမ့်ဝင်သွားလီတော့တယ်။ထင်းစွမ်းရဲ့မျက်လုံးအစုံပြူးကျဲသွားတယ်။သူတွေကလည်းမြင်မကောင်းအောင်ထွက်လာတယ်။မင်းတိတ်ငက်ကိုအခဲမကြည့်စွာကြည့်ရင်တရင်တရင်ဖြစ်နောက်ဆုတ်သွားတယ်။အဲ့ဒီနောက်မှာတော့ဟုံးဆိုတဲ့အတန်နဲ့အတူမြေပေါ်ကိုအယုတ်ကျိုးပြက်လဲကျသွားလီတော့တယ်။တိုက်ပွဲပြီးဆုံးသွားပြီလေဖြစ်တယ်။ထင်းစွမ်းတယောက်သူ့ရိုင်ထဲမှာလဲကျနေတယ်။တိတ်ငက်ရဲ့လှုပ်ဝက်ချက်ကိုလည်းဖော်ထုတ်နိုင်မှာမဟုတ်တော့ဘူး။တိတ်ငက်ဟာဆိုရင်လေဘူးတစ်ချက်မှောက်ထုတ်လိုက်တယ်။တိတ်ငက်ရဲ့ရှင်ထဲမှာကြောက်ခဲတွေဆွဲထားရတယ်လို့လေးလံလာတယ်။သူ့ကိုမျိုးစားကီယာကတိုင်းသမားတွေကဝိုင်းဝန်းတိုက်ခိုက်လျှံတရုတ်ဆောင်ရုံမှတပါအချာနီလန်မရှိတော့ဘူး။တိတ်ငက်ဟာဆိုရင်ထင်းစွမ်းရဲ့အလောင်းကိုပွေပြီးပခုံးပေါ်ထန်းတင်လိုက်တယ်။နှေးကွေးလေးလံတဲ့ခြေလန်းတွေနဲ့စတင်ရှောက်လန်းလာလိုက်တော့တယ်။ချင်းသည့်တောင်ကုန်းတနေရာမှာဆိုရင်မီးတောက်မီးရှံများတောက်လောင်၍နေတယ်။
အာသုဘအလောင်းတစ်ခုကိုမီးတချိုနေခြင်းသာဖြစ်ပေတော့တယ်။အဲ့ဒီအလောင်းကတော့ထင်းဆွမ်းပင်ဖြစ်တယ်။ချင်းသိဂိုင်းဝင်သားတွေကသခင်လေးထင်းဆွမ်းရဲ့အာသုဘရုပ်အလောင်းကိုမီးတချိုပေးနေကြတယ်။သိင္ငတ်ကချင်းသိဂိုင်းချုပ်ကိုအတိပေးပြောကြရမှာတော့ထင်းဆွမ်းကိုမြို့သားကြီးအားကတိုင်းသမားတွေကဝိုင်းဝန်းတိုက်ခိုက်နေစဉ်မိမိကတွေ့ရှိလို့ဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းထင်းဆွမ်းမှာရန်သူလက်ချက်ဖြင့်ကြာဆုံးသွားပြီးမိမိမှလည်းဒဏ်ရာရရှိလာသည့်ကြားကထင်းဆွမ်းရဲ့အလောင်းကိုပြန်လည်တည်ဆောင်လာကြောင်းပြောကြားအသိပေးခဲ့လေတယ်။ဂိုင်းကျော်ကြီးထင်းဤဖုံးကလည်းသူ့ရဲ့သားဖြစ်သူထင်းဆွမ်းမှာအမှန်တကယ်မြို့သားကြီးရာတိုင်းသမားတွေရဲ့တိုက်ခိုက်ခြင်းကိုခံလိုက်ရတယ်လို့ယုံကြည်နေတယ်။တိတ်ငက်အပေါ်တန်တရာမဝင်ခဲ့ပါ။ထင်းဤဖုံးရဲ့မျက်နှာပေါ်မှာကြည်ကွဲမှုတွေဖြစ်ပေါ်နေတယ်။မျက်လုံးအစုံရှည်ဝေနေတယ်။သားဖြစ်သူအတွက်လွန်စွာမှစိတ်ထိခိုက်နေပုံရှာတယ်။သူဟာဆိုရင်မိသားစုနဲ့အတူရွှေဆက်ကူငွေဆက်ကူတွေကိုမီးရှို့ပြီးဆူတောင်းပေးနေတယ်။အားလုံးကလည်းထင်းဆွမ်းအတွက်စိတ်မကောင်းဖြစ်နေကြတယ်။တခင်လေးထင်းဆွမ်းကောင်းရာသူကတိလားပါစေ။ဆူတောင်းမြတ်တာပို့တန်တွေကြားနေရတယ်။တိမ်ငတ်ကလည်းတောင်းဝန်အရာလှုပ်ရှားဆောင်ရွက်နေရသည်မှာမှန်တော်လဲ။အခုလိုအဖြစ်မျိုးကြောင်ဆောင်လာရတဲ့အခါမှာတော့ရှင်ထဲမှာမကောင်းပါချင်း။ညကတိတ်ဆိတ်ငြိမ်သက်နေတယ်။ချင်းသေးတောင်ပေါ်မှာဆိုရင်ထင်းမီးဖို့ကလေးတွေကဟိုနားတစုဒီနားတစုလင်းလက်နေတာကလွဲပြီးအရာရာဟာပိမ့်ပိတ်အောင်မှောင်မဲရွေးနေတယ်။စီးနှင်းတွေတစ်ပြိုင်ပြိုင်ကျနေတဲ့အတန်ကိုတော့နေရာတိုင်းမှာကြားနေရတယ်။ဒီလိုစောင်းညအမှောင်ကိုရွေးပြီးတိတ်ငက်လှုပ်ရှားခဲ့ခြင်းလေးဖြစ်တယ်။ခြေတံကိုလုံလုံလျှောက်လာခဲ့သူကတော့တိတ်ငက်ပင်ဖြစ်တယ်။သူဟာဆိုရင်တစ်ခုလုံးအနဲ့ရောင်ဝတ်ဆောင်ကိုဝတ်ဆင်ထားတယ်။ဓာတ်ကိုလည်းနောက်ကျောမှာတိုင်းလွယ်ပြီးဓမြံကိုခါမှာထိတ်ဆွဲထားတယ်။ကျိုးကွေတစ်ခုကိုလူရမယ်ရဆောင်ယူလာခဲ့တယ်။မှန်ပါတယ်။ထင်းဝမ်းနဲ့သူ့ရဲ့လူတွေကြိတ်ပြီးတိုင်ပင်စီစဉ်နေတဲ့အကြောင်းသူမသိလို့မဖြစ်တော့ပါ။အရေးကြီးတဲ့အချိန်ကိုရောက်ရှိလာပြီလည်းဖြစ်တယ်။စန်းကျုံမျိုးသားနဲ့ဆက်သွယ်မိစဉ်ကနန်းတွင်တိုက်ခိုက်ရေးသမားများပင်စန်းကျုံကိုရောက်ရှိနေပြီလို့ပြောခဲ့တယ်။အဲ့ဒီအဖွဲ့ကဦးဆောင်သူကတော့နန်းတွင်တိုင်းဆရာတဦးဖြစ်တဲ့ရှမ်းပင်ဓာတ်တကြံဖြစ်ကြောင်းကိုသူကသိရှိခဲ့ရပြီလဲဖြစ်တယ်။ဒါကြောင့်လဲမိမိတို့ဘက်ကချင်းသေးခိုင်းကိုတိုက်ခိုက်ဖို့အတွက်အသင့်အနေထားမှာရှိနေပြီတဲ့။တိုင်းငတ်ကလည်းအမောင်တို့ကိုအကာအကွယ်ယူပြီးပြေးလွှားလာခဲ့တယ်။မကြမီအချိန်အတွင်းမှာပဲဆန်နေချင်းသေးထင်းဝမ်းရဲ့ခရီးအနည်းကိုရောက်ရှိလာလေတော့တယ်။အဆောင်တွေကလည်းထင်းမီးဘိုတွေမှာဝိုင်းပြီးမီးလုံနေကြတယ်။တိတ်ငက်ကလည်းအဲ့ဒီအဆောင်ရှောက်တွေကိုရှောင်ကွင်း၍လာခဲ့တယ်။အဲ့ဒီနေညမှာပဲတိုက်တိုက်ဆိုင်ဆိုင်ထင်းဝမ်းရဲ့ခီးယာမှာချင်းသိခိုင်းသားတွေနဲ့တွေ့ဆုံတိုင်ပင်ဆွေးနွေးလျက်ရှိတယ်။ဧကန်အတွင်းမှာဆိုရင်ချင်းသိခိုင်းဝင်တွေအားလုံးစုစည်းပြီးတိုင်ပင်ဆွေးနွေးလျက်ရှိနေတယ်။ဦးဆောင်တိုင်ပင်ဆွေးနွေးသူကတော့ထင်းဝမ်းကိုတိုင်ပင်ဖြစ်တယ်။တိတ်ငက်ကတော့သူတို့ရှိရာဧကန်းဆောင်မျက်နှာချက်ပေါ်မှာရောက်ရှိနေပြီလဲဖြစ်တယ်။မျက်နှာချက်ပြင်ချက်ကြမှာအောက်ဖက်မှာရှိတဲ့မြင်ကွင်းကိုမြင်တွေ့နေတယ်။သူတို့ပြောတဲ့စကားကိုတာမန်လူတယောက်အဖို့အော်ပြောမှသာကြားသိနိုင်တော့လဲ။တိမ်ငက်လို့အတွင်းအားကောင်းတဲ့ဒိုင်းသမားတယောက်အဖို့တော့သဲကွဲစွာကြားနေရတယ်။ထင်းဝိုင်းကလည်းအတန်အော်အော်ကြီးနဲ့အခုအရေးကြီးတဲ့အချိန်ရောက်နေပြီ။ဒိုကိုင်းမှာလူကောင်းတွေတယောက်ပြီးတယောက်ရော့နေတယ်။ဒါဟာဆိုရင်ဒိုကိုင်းအတွက်ဆုံးရှုံးမှုတစ်ရက်ပဲ။တို့ရဲ့အစီအစဉ်ကိုရန်သူကကြိုသိနေလို့တို့ခံလိုက်ရတာပဲမြို့သားကြီးရဲ့အစီအမံမဟုတ်ဘူးလို့ပြောမလားမပြောနိုင်ဘူးအဲ့ဒီအချိန်မှာအဖွဲ့ဝင်တဦးဖြစ်တဲ့ကွမ်းကြုံကဓာရစာနဲ့တူလိုက်ပါလာတဲ့တိုင်းသမားတွေဟာငွေကြေးအာမခံဌာနကလူတွေမဖြစ်နိုင်ဘူးမြို့သားကြီးကတိုင်းသမားတွေဖြစ်နိုင်ပါလေအေးဟုတ်တယ်အထူးသဖြင့်ထင်းဆွမ်းကြာဆုံးသွားရတာဟာဒိုကိုင်းအတွက်အတော်လေးအထိနာစေတာပဲထင်းဆွမ်းကိုရန်သူကအကွက်ချပြီးရှင်းပြလိုက်တယ်လို့ငါထင်တယ်။ဟုတ်တယ်။အခုကိစ္စမှာကျုပ်တို့ခိုင်းနေရောက်နေတဲ့တိတ်ငဲ့ရဲ့လက်ချက်ဖြစ်မယ်လို့ထင်မိတယ်။သူ့ကိုဖမ်းပြီးစစ်ဆေးရင်ကောင်းမယ်။အဖွဲ့ဝင်တဦးအဲ့လိုဝင်ထားလိုက်တော့ထင်းဝမ်းတက်ပြင်းချလိုက်တယ်။ဒီကိစ္စလွယ်မလို့နဲ့ခက်တယ်။ဒီကိစ္စတွေအလုံးသူနဲ့လှုပ်ကင်းနေတာဆိုတယ်။ဂိုင်းကျုပ်ကလည်းသူ့ပညာသင်ပတ်ရဲ့တပည့်ဖြစ်နေလို့အတန်တရာကင်းတယ်။သူ့ကိုပဲအဖွဲ့ကောင်းဆောင်ဖြစ်အသုံးချမလားလို့ပြောနေတယ်။အဲ့ဒီစကားကြောင့်အလုံးငြိမ်ကြသွားတယ်။သူတို့ရဲ့စိတ်ထဲမှာတော့တိတ်ငက်ပေါ်မကြေမနက်ဖြစ်နေသည်ကတော့အမှန်ပဲ။ထင်းဝင်ကတီကြည်တဲ့မျက်နှာထားနဲ့"တို့အခုလောလောဆယ်တော့လောက်ရမယ့်အလုပ်တစ်ခုရှိနေတယ်"
ပြောပါဆရာထင်ဝမ်းငါပြောမယ်တိတိကျကျမှတ်ထားကြအဲ့ဒါပါလဲဆိုတော့အခု3ရက်အတွင်းလိုအပ်တာမှန်သမျှစုစည်းပြီးစမ်းကြုံမျိုးစားကိရာကိုဝင်တိုက်မယ်အဓိကရန်သူကသူပဲအဲ့ဒီစကားကိုနားထောင်နေတဲ့တိန်ငယ်ကခေါင်းတငိမ့်ငိမ့်လှုပ်လိုက်တယ်ပြီးတော့မှမျက်နှာကျက်မှခေါင်းမိုးပေါ်သို့ပြန်ထွက်လာရလန့်အတိုင်းပြန်လာခဲ့လေတော့တယ်တိန်ငယ်အတွေးများစွာနဲ့အလောက်ရှုံနေတယ်လောလောဆယ်မိမိရရရရှိထားတဲ့တည်တင်းကိုစမ်းကြုံမျိုးစားထံကို၃ရက်အတွင်းမဖြစ်မနေပို့ရပေမည်ခတ်တာကသူဟာဆိုရင်စမ်းကြုံမျိုးကိုတွား၍မရပင်အကယ်၍တွားပါကသူ့ကိုတန်တရားဝင်ချပေတော့မည်တိန်ညာဆိုရင်ချီမှုထမင်းဆိုင်မှာအကြံထုံရင်စိတ်ညစ်နေစဉ်မမျော်လင့်ပဲကျင်းကိုရောက်ရှိလာတယ်။တိန်ငယ်အတွက်အချိန်ကြီးကောင်းသွားပြီလဲဖြစ်တယ်။အတော်ပဲကျောက်ကအဆက်အသွယ်ရမှုတယောက်ယောက်ကိုမျှော်နေတာ။အဲ့ဒီချိန်မှာကျင်းကိုကကျောက်ကိုလည်းရံပယ်ဓာတ်တကြံကလှုပ်လိုက်လို့မဖြစ်မနေလာရတာ။အရေးကြီးတဲ့တဲ့င်းကိုပြောမလို့အခုချက်ချင်းတက်ကြံကိုသွားပြောပါ။တိန်ငယ်ကလည်းချင်းသေးခိုင်းရဲ့စီစဉ်တွေအားလုံးကိုပြောပြလိုက်တယ်။စကားဆုံးသွားတဲ့အခါမှာတော့ကျင်းဟိုကချက်ချင်းထရရပြီးစိတ်ချပါကျုပ်အခုချက်ချင်းတည်င်းပို့မယ်လန်ခီးမှာစိတ်ချရပါမလားစိတ်ချပါရံပယ်ဓာတ်ကိုယ်တိုင်ကျုပ်ကိုလာကြမှာဒါဖြစ်ရင်မမြန်သွားတော့တိန်ငက်ကလည်းကျင်းဟိုကိုဆိုင်းအပြင်ရောက်တည်တည်လိုက်ပို့ပေးလိုက်တယ်ကျင်းဟိုကလည်းမြင်းကိုဆိုင်းနေပြီးထွက်ခွာသွားလေတော့တယ်ဒီလိုနဲ့သုံးရက်မြောက်နေ့ကိုရောက်ရှိလာခဲ့ပြီတိန်ငက်ဟာသူ့ရဲ့အခန်းထဲမှာအနားယူနေစဉ်ကျဲလောင်တဲ့အတန်နဲ့အတူတကားရွက်ပြုတ်ကျသွားတဲ့ကိုကြားလိုက်ရတယ်။တစ်ဆက်ထဲမှာပဲချင်းသေးခိုင်းသားတွေလက်နက်ကိုစီနဲ့ဝင်ရောက်လာကြတယ်။ဥဆောင်လာသူကတော့ဂိုင်းကျုပ်ချင်းရီဖုံကိုတိုင်ပင်ဖြစ်တယ်။မမျော်လင့်ထားတဲ့မြင်ကွင်းကိုမြင်လိုက်ရတဲ့အတွက်တိန်ငက်ရဲ့မျက်လုံးတွေပြူးကျဲသွားတယ်။ဂိုင်းကျုပ်ကြီးချင်းရီဖုံကလည်းတိန်ငက်ကိုမျက်ထောင်နေကြီးနဲ့ကြည့်ပြီးတိန်ငက်မင်းကစိုက်ဖန်းလွတ်လိုက်တဲ့တရှုံမဟုတ်လားအဲ့ဒီလိုပြောရင်သွေးကြောကိုထိုးပေးလိုက်တယ်ပြီးမှဆက်ပြောတယ်အခုစမ်းကျိုးမျိုးစားရဲ့လူတွေကကြိုတင်စောင့်ဆိုင်ပြီးတိုက်ခိုက်လို့ထင်းဝမ်းသိဆုံးသွားပြီအဖွဲ့ဝင်တွေလည်းကြဆုံးသွားပြီတယောက်တလေပဲလွတ်မြောက်လာတယ်ဒါရီယာမင်းရဲ့လက်ချက်မဟုတ်လားတိန်ငက်ကမြန်ဆန်လာတဲ့အပြောင်းလဲကိုအံ့ဩနေမိတယ်ရံပယ်ဓာတ်ကြံတို့အဖွဲ့ဟာဆိုရင်ထင်းဝမ်းတို့လူစုကိုဖြိုခွဲလိုက်နိုင်ပြီဖြစ်တယ်သူဟာဆိုရင်စိတ်ထဲမှာစိတ်ပြီးတော့ဝမ်းသာသွားတယ်။အခုလောလောဆယ်တော့သူ့ရဲ့အခြေအနေမဟန်တော်မှန်းသိတယ်။အခုဖြစ်ပြက်နေတာတွေအလုံးကြောက်မသိဘူး။ကြောက်ကိုလည်းဘယ်သူမှမတိုင်မြင်ဘူး။ဂိုင်းကြောက်ပြောမှအခုမှသိရတာ။တိန်ငယ်အဲ့ဒီလိုညင်လိုက်တော့ထင်းရီဖုံမျက်နှာမဲ့သွားတယ်။မင်းဘာပြောပြောငါမယုံဘူး။မင်းဒီကိုစရောက်တဲ့နေ့ကစပြီးငါဂိုင်းသားတွေရောငါသားငါညီအလုံးသိသွားကြရတယ်။ဒါရီကမင်းနဲ့ပတ်သက်ဆက်နွယ်နေရမယ်။ဒါကတော့ခိုင်းချုပ်ကအချုပ်ကိုထင်ကြီးနဲ့ဖမ်းတာပဲ။ကောင်းပြီလေ။မင်းကအထောက်ထားပြပါဆိုတော့လေအထောက်ထားမကြခင်ပြပါမယ်။လောလောဆယ်ဖမ်းထားရမယ်။ဒီကိစ္စငါကိုယ်တိုင်စီစဉ်မယ်။အဲ့ဒီလိုပြောရင်ခိုင်းချုပ်ကြီးကလက်ဝှေ့ရမ်းပြလိုက်တယ်။ဖိန်လီကရှေ့ထွက်ပြီးတန်ကျိုးတွေနဲ့ချီနောင်ဖမ်းဆီးလိုက်တယ်။အဲ့ဒီနောက်မှာတော့ချင်းသိကီဟာရဲ့အချုပ်ခန်းအတွင်းမှာပိတ်လောင်ထားလိုက်တယ်။ထင်းဝမ်းတို့ကျောင်းအပိတ်အတိုက်ခံရသည်မှာလဲတိန်ငက်ရဲ့လက်ချက်ဖြစ်ရမယ်လို့ထင်းရီဖုံယုံကြည်ထားတယ်။ဒါကြောင့်တိန်ငက်ကိုချင်းသေးခိုင်းသားတွေရဲ့ရှေ့မှာတတ်ဖို့အတွက်ခိုင်းကြုတ်ကြီးထင်းရီဖုံကအမိန်ပေးလိုက်တယ်။တညမှာတိန်ငက်ကိုတောက်တင်မယ်။အဲ့ဒီပွဲကိုလဲထင်းရီဖုံကိုယ်တိုင်စီမံကုတ်ကဲပေးမယ်။တိန်ငက်နေတဲ့အချုပ်ခန်းသားမှာဆိုရင်အဆောင်၃ယောက်ဝန်းရံနေကြတယ်။တိန်ငက်ကလဲအချုပ်ခန်းတွေကနေလွတ်ဖို့အတွက်နီလန်မျိုးစုံကိုကြံစတွေးတော်နေတယ်။တိန်ငက်ချံမှမသဲမကွဲညင်းညူတန်ကြားလိုက်ရတဲ့အချိန်မှာတော့အဆောင်တစ်ယောက်ကသွားရောက်ပြီးတော့စုံစမ်းမေးမြန်းတယ်။တိန်ငက်ရဲ့ပြည့်ရဲ့အောက်ကိုအဆောင်တစ်ယောက်ကြာဆုံးသွားခဲ့လေပြီ။တိန်ငက်ဟာဆိုရင်အဆောင်တစ်ယောက်သူ့နားလာတော့အကြောတွေကိုပိတ်လိုက်တယ်။ကြံနေတဲ့အဆောင်နှစ်ယောက်ကလည်းအလေးအငိုက်မိသွားပြီးမြေပေါ်ကိုလဲကျသွားတယ်။တိန်ငက်အချိန်ဆွဲမနေပါအဆောင်တယောက်ရဲ့ခါးကြမှာရှိတဲ့ချိတ်ထားတဲ့အချုပ်ခန်းတော်ရဲကိုယူပြီးအချုပ်ခန်းဘက်ကိုပြေးဝင်သွားတယ်။တိန်ငက်ကိုတာမကအခြားမတရားဖမ်းဆီးထားသူတွေကလည်းရှိနေကြတယ်။အဲ့ဒီလူတွေကိုလည်းတိန်ငက်ကလွတ်ပေးလိုက်တယ်။အကျဉ်းသားတွေကလည်းဝမ်းသာအားရနဲ့ပြေးထွက်လာကြတော့တယ်။အချို့မှာတော့နှင်းပန်းနှိပ်စက်ခံထားရတဲ့အတွက်အ
အားချိနေနေကြတယ်။တိမ်ငတ်ကတော့ချုံနောင်ထားတဲ့တန်ကွင်းကျိုးတွေကိုဖြုတ်နေတယ်။အခြားအဆောင်သမားတွေနဲ့တိမ်ငတ်လှည့်မြန်စွာတိုက်ခိုက်နေတယ်။အဆောင်သမားတွေကလည်းတုံကနဲ့လဲကြသွားတယ်။သူတို့အလုံးတိတ်တဆိတ်ထွက်ခွာလာခဲ့ကြတယ်။အရှိတ်မိုးကောင်းကင်မှာအာယုံဦးအလင်းရောင်ကြီးတွေကထွက်ပေါ်လာနေပြီလဲဖြစ်တယ်။အဲဒီနေ့မှာပဲတိန်ငတ်ဟာစမ်းကြုံမြို့ကိုမရောက်မီလမ်းခုလက်မှာရံပယ်ဓာတ်ကြမ်းဦးဆောင်တဲ့အဖွဲ့နဲ့ဆုံမိတယ်။ဓာတ်ကြမ်းနဲ့တိန်ငတ်တို့ဟာချင်းသေးခိုင်းကိုဖြုတ်ခွဲဖို့အတွက်တိုင်ပင်ဆွေးနွေးနေကြတယ်။သူတို့ဟာစီစဉ်ထားသလိုပဲချင်းသေးတောင်ကိုထွက်လာခဲ့ကြတော့တယ်။တိန်ငတ်လွတ်သွားသည့်အတွက်ထင်းရီဖုံဒေါသချောင်းချောင်းထွက်နေတယ်။အန်ဒီရဲ့ကိုလည်းကြိုတွေးမိပြီးဂိုင်းသားတွေကိုအသည့်ပြင်ဆင်ထားခိုင်းလိုက်တယ်။သူတွေးထားတဲ့အတိုင်းပဲတိမ့်ငတ်တို့ဘွယ်ခြိတက်လာနေကြသည်မဟုတ်ပါလား။တိမ့်ငတ်တို့တောင်ပေါ်ရောက်လာတဲ့နေ့တိုက်ကြစမ်းထင်းရီပေါ်အမိန်ပေးလိုက်တယ်။အဲ့ဒီချိန်မှာချင်းသိဂိုင်းသားတွေကလည်းလက်ဦးမှုယူပြီးစတင်တိုက်ခိုက်လိုက်ကြတယ်။တက်ကျန်းရဲ့လက်ရွေးစင်အဖွဲ့ကလည်းစနစ်တကျတုံ့ပြန်တိုက်ခိုက်လိုက်ကြတယ်။ဒီလိုနဲ့ပဲချင်းသိတောင်ပေါ်မှာပြင်းထန်တဲ့တိုက်ပွဲတစ်ခုဖြစ်ပေါ်လာလေတော့တယ်။ကျဲလောင်ဆူးရှတဲ့အတန်တွေချင်းသေးတောင်ပေါ်မှာလွင့်ပြန်နေတယ်။ချင်းသေးဂိုင်းသားတွေအားဆိုရင်လက်ဦးမှုယူပြီးတိုက်ခိုက်ခဲ့တော့လေ။စနစ်တကျတိုက်ခိုက်ခဲ့တဲ့တက်ကျန်းရဲ့အဖွဲ့ကိုမရှင်နိုင်ဘူး။တဖြည်းဖြည်းအရှုံးနဲ့တွေ့ကြုံလာကြရတယ်။ဒါပြင်ချင်းသေးဂိုင်းကရခင်လိုပင်အင်အားတောင့်တင်းတဲ့ဂိုင်းတော်မဟုတ်တော့ဘူး။သူတို့အားဆိုရင်တိုက်ရိုက်ခိုက်ရပြေးသွားတဲ့တက်ကျန်းတို့ဖွဲ့ကိုကြာရှည်ရင်မဆိုင်နိုင်တော့ဘူးအကြဆုံးတွေများလာတယ်နောက်ဆုံးမှာတော့ဂစင်ကလျားထွက်ပြေးကြရတော့တယ်အဲ့ဒီချိန်မှာပဲတက်ကျန်းကချင်းသေးခိုင်းကျောက်ထင်းရီဖုံနဲ့ထိတ်တိုက်တွေ့ဆုံနေမိတယ်ထင်းရီဖုံကလည်းကြားနာကြည့်ခဲတယ်လို့မျိုးမီးကုံရန်ကုံတိုက်ခိုက်နေပြီတော့တယ်တက်ကျန်းကလည်းဒဏ်ရာတန်ကျက်ရပြီးကြောင်မက်ဖွယ်ကောင်းတဲ့ထင်းရီဖုံရဲ့တိုက်ခိုက်မှုကိုအလူအလဲခံနေရလိမ့်တယ်အဲ့ဒီချိန်မှာပဲလူရိတ်တစ်ခုရောက်ရှိလာတယ်တိမ့်ငတ်ပင်ဖြစ်တယ်တိမ့်ငတ်ကလည်းတက်ကျန်းဘက်မှာကူညီတိုက်ခိုက်ပေးနေတယ်ထင်းရီဖုံတိမ့်ငတ်ကိုတွေ့လိုက်ရတဲ့အခါမှာတော့ဒေါသချောင်းချောင်းထွက်သွားတယ်တိမ့်ငတ်မင်းကငါအရှင်းမထားဘူးအဲ့လိုအော်ဟစ်ချိန်မောင်းရင်တိမ့်ငတ်ကိုမဲရွေဖိတိုက်နေလေတော့တယ်ချင်းသေးခန်းကျောက်ထင်းရီဖုံရဲ့တိုင်းပညာဆိုရင်လွန်စွာမှကြောက်မက်ဖွယ်ကောင်းလာပြီတယ်တိမ့်ငတ်နဲ့တက်ကျန်းတို့နှစ်ယောက်မနှဲပင်တိုက်ခိုက်နေရတယ်တယောက်တည်းဆိုရင်တော့ထင်းရီဖုံကိုအနံရရန်မလွယ်ကူလာဘူးထင်းရီဖုံအနေနဲ့တိမ့်ငတ်နဲ့တကြမ်းကိုလည်းအတော်ပင်တိုက်ခိုက်နေရတယ်သူတို့ဟာဆိုရင်တိုက်ခိုက်ကြရမှတဖြည်းဖြည်းနဲ့တိုင်းကွက်ပေါင်း50ပင်ကျော်လာခဲ့ပြီထင်းရီဖုံအနှဲငယ်လက်ပန်းကျလာတယ်တိမ့်ငတ်နဲ့တကြမ်းတို့ကလည်းအဲ့ဒီအခွင့်အရေးကိုယူပြီးဖိရွေတိုက်ခိုက်ကြတယ်နှစ်ယောက်သားစူပေါင်းအင်အားနဲ့တိုက်နေခြင်းလည်းဖြစ်တယ်ဒါကြောင့်တိုင်းခွက်60ခန့်အရောက်မှာတော့ထင်းရီဖုံသူတို့ရဲ့ဓာတ်ချက်မိသွားလေတော့တယ်ထင်းရီဖုံကဆိုရင်သူတို့ကိုမကြေမချမ်းကြည့်ပြီးတအိအိပြိုလဲကျသွားတယ်မြေပေါ်မှာတစ်ချက်မြလွလွပြီးတဲ့နောက်လုံးဝငြိမ်သက်သွားလေတော့တယ်အဲ့ဒီချိန်မှာပဲတိန်းငတ်နဲ့တကြမ်းတို့အသက်ဝဝရှူနိုင်ကြတော့တယ်တကြမ်းကတိုက်ပွဲကိုအကဲခတ်ကြည့်လိုက်တယ်တိုက်ပွဲကပြီးဆုံးသွားခဲ့လေပြီမြူစားကီယာတိုင်းသမားတွေကလည်းဘေးကင်းရာကိုရောက်ရှိသွားနိုင်ခဲ့ပြီးတောင်ကုန်းမြေမှာရှိတဲ့ချင်းသိခိုင်းကြီးကလည်းတစားစီပြတ်တုံးသွားရချေပြီးတက်ကျန်းတို့အဖွဲ့ကလည်းအញ្ញန့်ခံတဲ့ချင်းသိခိုင်းသားတွေကိုဖမ်းဆီးခေါ်ဆောင်သွားကြတယ်။သိန်းငတ်ကလည်းချင်းသိတောင်မှစမ်းကြုံမြို့ကိုထွက်ခွာလာခဲ့ပြီးချင်းသိခိုင်းကိုအောင်မြင်စွာဖြိုခွဲနိုင်ကြောင်းစမ်းကြုံမြို့သားကိုအစီရင်ခံရအောင်မည်မဟုတ်ပါလားချင်းသေးတောင်ပေါ်မှာချင်းသေးကိုင်းအဆောက်ဦးဟာဆိုရင်အထီးကျန်စွာပြူကွဲပြက်စီ၍ကြံနေရစ်ခဲ့ပြီးတော့တယ်ချင်းသေးတောင်ချီချင်းသေးတောင်ချီတနေရာမှာအဖိုးအတယောက်ရှိနေတယ်အဲ့ဒီအဖိုးအဝါဆိုရင်ချင်းသေးတောင်ပေါ်မှာအဖြစ်ပြက်တွေကိုတစ်ချိန်လုံးတိတ်တဆိတ်အကဲခတ်ကြည့်နေခဲ့သည်ကိုဘသူမှသိနိုင်ကြမည်မဟုတ်ပါအဲ့ဒီအဖိုးကချင်းသေးတောင်ကိုအဘဲ့ကြောင့်စိတ်ဝင်စားနေရပါတနည်းအဖိုးအိုကတော့ချင်းသေးတောင်နဲ့ချင်းသေးခိုင်းကိုလုံးဝစိတ်မဝင်စားပါချေအဖိုးအိုစိတ်ဝင်စားသည်ကတော့တိမ့်ငတ်ပင်ဖြစ်တယ်အဖိုးအိုမှာစမ်းမြုပ်နေလိုက်တာကျူပရဲပင်ဖြစ်တယ်တိမ့်ငတ်ကတော့
ရှင်ပြောင်ရဲ့သားဖြစ်တယ်။ကျူပရဲကရှင်ပြောင်ရဲ့သားကလေးဘဝတိုးတက်အောင်ဆွမ်းဆောင်ပေးနိုင်ခဲ့ပြီလေဖြစ်တယ်။ကျူပရဲရဲ့နှုတ်ခမ်းများတလလုံးဖြစ်လာပြီးရှင်ပြောင်မင်းရဲ့သားဟာတိုင်းငယ်ဆိုတဲ့နာမည်နဲ့ရှမ်းရှမ်းတောက်ကြော့ကြတဲ့သူရဲ့ကောင်းတယောက်ဖြစ်နေပါပြီ။ရောက်လျာဘုံဘဝကမင်းကျေနပ်ပါတော့။အဲ့ဒီလိုရေရွတ်လိုက်လို့တည်ပြည်သက်များရှင်အခုဆိုရင်စာရေးသူတက္ကသိုလ်ဝင်းကျွယ်ရေးသားထားတဲ့လေလွင့်သွေးတဆက်ဆိုတဲ့တိုင်းဝိတုစာအုပ်ထဲကမှစက်သိန်းပိုင်းလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်အခုလိုပဲစိတ်ဝင်စားဖွယ်ရာတိုင်းဝိတုဇာလန်းကောင်းတွေကိုတင်ဆက်ပေးအောင်မှာဖြစ်လို့ပြည်သက်ကြီးအနေနဲ့ကျွန်တော်ရဲ့ channel ကိုဆက်လက်စောင့်ကြည့်ပေးဖို့ဖိတ်ခေါ်လိုက်ပါစီရှင်ကြည့်ရှုအားပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးထူးတင်ရှိပါရစေ။ကောင်းသောနေ့ရက်လေးတွေကိုကိုစီကိုစီပိုင်ဆိုင်နိုင်ကြပါစေ။